မန္တလေးတိုင်းမြင်းကျန်ခရိုင်မှာ2024ခုနှစ်ပါဝင်ရှင်ပြိုင်ကြမယ်နိုင်ငံရေးပါတီခုနှစ်ပါတီကကိုယ်စားလှယ်လောင်း60လက်ဦးရဲ့အမည်စရင်းကိုမြင်းကျန်ခရိုင်ရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ထားပါတယ်မြင်းကျန်ခရိုင်မှာရွေးကောက်ပွဲဝင်ရောက်ရှင်ပြိုင်မဲ့ပါတီတွေကတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်ထောင်စုကြံခရင်နဲ့ဖွံ့ဖြိုးရေးပါတီ တိုင်းနာစီလုံးညီညွတ်ရေးပါတီလူပောင်တဲ့ပါတီပြည်တော်စုကောင်းကျိုးဆောင်ပါတီပြည်သူ့ရှေ့ဆောင်ပါတီညီညွတ်တော်ဒက်မိုကရက်တစ်ပါတီတို့ဖြစ်ပါတယ်မြင်းကျန်ခရိုင်မှာ17နှစ်ပြည့်ပြီးမဲဆန္ဒပေးနိုင်သူစုစုပေါင်း63ရှစ်တောင်း၄တောင်း396ရောက်ရှိနေတယ်လို့ရွေးကောက်ပွဲကော်မရှင်ရဲ့ပထမအကြိမ်ထုတ်ပြန်ချက်အရသိရပါတယ်မြင်းကျန်ခရိုင်တွင်နှစ်ထိုးကြီးတောင်းသား ငဆုံမြင်းကျန်၄မြို့နယ်တွေမှာမြင်းကျန်မှာမဲယုံ242ရောက်တောင်းသားမှ362ယောက်နှစ်ထိုးကြီးမှ962ယောက်ငဆုံမှာ160ယောက်လေးဆက်နှစ်ယောက်စုစုပေါင်း962ယောက်ထားထားတယ်လို့ခရိုင်ကော်မရှင်အတွင်းရေးမှူးဦးအောင်စောကပြောပါတယ်ရှင်